Windows 10တက်တန်းကုန်သွားပြီလားလို့မေးတဲ့လူတွေပေါ့နော် Windows 10တက်တန်းကသူ့ရဲ့official license ရဆိုရင်တော့ Windows 10ကိုဘာ update မှမပေးတော့ဘဲနဲ့ဖြတ်တောက်လိုက်တာပေါ့နော်အဲ့တော့တကယ်တမ်းတော့တက်တန်းကုန်သွားတာမျိုးလေးမဟုတ်ပါဘူးဗျာနော်ခုလက်ရှိကိုဝေထားတဲ့ကွန်ပျူတာတော့မဟုတ်ကိုသုံးနေတဲ့ကွန်ပျူတာက Windows 10သုံးနေတယ်ဆိုရင်ဆက်ပြီးသုံးလို့ရပါတယ်ဗျာနော်သူကဟိုလိုမျိုး error ဖြစ်သွားမဲ့ဟာမျိုးတော့မဟုတ်ဘူးဗျသုံးလို့ရနေပါတယ်စိတ်မပူပါနဲ့ကိုကွန်ပျူတာတွားဝေတဲ့အခါလေး Windows 10ကွန်ပျူတာဖြစ်နေတယ်စက္ကန့်နေဝေလာလို့ Windows 10ပါတဲ့ကွန်ပျူတာတွေဖြစ်နေတယ်ဆိုလေစိတ်မပူပါနဲ့သုံးလို့ရပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခုလက်ရှိဈေးကွက်တွေမှာ Windows 7တွေဒီစက်ရုံတွေပေါ့နော်သူတို့ program အဟောင်းတွေသူတို့ update လုပ်လို့မရတဲ့ program တွေဆိုရင် Windows 7မှာသုံးနေတဲ့ဟာတွေတောင်ရှိတယ်ဗျအဲ့ဒီအတွက်ကျွန်တော်တို့ Windows 10လေးသုံးလို့အဆင်ပြေပါတယ်နော်ဘာရမ်းမလို့ဖြစ်မှာမဟုတ်ပါဘူးသုံးလို့ပို့ပြီးတော့ stable ဖြစ်မယ်လို့တော့ကျွန်တော်ကထင်နေဗျဒါပေမဲ့ security မြင်ပြီးတော့သုံးကျင်တဲ့လူတွေ security မြင်မြင်နဲ့သုံးကျင်တဲ့လူတွေတော့ Windows 11ကတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ Windows 10ကဘာဖြစ်လဲဆိုတော့ဘာမှမဖြစ်ပါဘူးစိတ်ချလက်ချသုံးလို့ရပါတယ် Windows 10ကိုဖြတ်တောက်လိုက်တယ် Windows 10ကို update ဖြတ်တောက်လိုက်တယ်ဆိုတဲ့အပေါ်မှာဟိုတစုံတရာတန်တရားဖြစ်နေမှာဆိုလို့ဗျဘာမှတော့မဖြစ်ပါဘူးเนาะပုံမှန်အတိုင်းပဲဆက်ပြီးတော့သုံးလို့ရနေပါတယ်စိတ်ချလက်ချသုံးကြပါကိုတွားဝေတဲ့ကွန်ပျူတာလေး Windows 10နေပါလေဖြစ်နေတယ်ဆိုရင်လေဝေလို့ရပါတယ်ဗျဘာ error မှတော့မရှိပါဘူးကျွန်တော်အမှတ်ခံရေးပါတယ်เนาะဆိုတော့ပြဿနာထွေထွေထူးထူးကြီးကြီးမားမားမရှိနိုင်ပါဘူး stable ဖြစ်နေမှာပါအားလုံးပဲကျေးဇူးတင်ပါတယ်